မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်ရဲ့မိတ်ဆွေတွေကိုဒီတစ်ခါတော့ဆရာကအင်္ဂါသားသမီးမိတ်ဆွေများအတွက်2024ခုနှစ်အတွင်းမှာအင်္ဂါသားသမီးမိတ်ဆွေများဘယ်ရာတွေဟာအကျိုးပေးအားသာတောင်းပန်ပြီးတော့ကံကောင်းစေမလဲဘယ်ရာတွေဟာသတိထားဆင်ခြင်တင်တယ်လဲဆိုတာကိုဒီရက်နှစ်တစ်နှစ်ကြည့်ခေါ်စရန်အကျဉ်းကိုဆရာကအင်္ဂါသားသမီးမိတ်ဆွေများအတွက်ပြောပြပေးမှာဖြစ်ပါလေခင်ဗျဒါကြောင့်အင်္ဂါသားသမီးမိတ်ဆွေတွေအားလုံး2024ခုနှစ်အတွင်းမှာကံကောင်းမှုအလီလီပိုင်ဆိုင်လို့အဆက်ဆက်အရရာအစဉ်ပြေကြပါစေကြောင်းဆရာငယ်ကဥစွာမေတ္တာပို့ဆုတောင်းရင်းနဲ့ဆရာတို့2023မှာအနည်းငယ်လေးထင်တော့ကြံ့ကြာခဲ့တဲ့အင်္ဂါသားသမီးတွေ2024ခုနှစ်အတွင်းမှာဆိုရင်ဒီရဲ့2024ခုနှစ်ဟာမိတ်ဆွေတို့အဖို့ဘယ်အရာကိုမဆိုဒီ2024ခုနှစ်အတွင်းမှာလုပ်ငန်းကိစ္စအလုပ်ကိစ္စအရာရာကိုမိမိအနေနဲ့ဟိုဖြစ်ရှင်တဲ့ဆန္ဒတွေအားကြီးပြီးတော့ဖြစ်လို့တဲ့ဆန္ဒတွေများစွာဖြစ်နေပြီးတော့ကိုကိုကိုအားမရစိတ်တိုင်းမကြတာမျိုးလေးတွေဖြစ်နေတတ်တယ်။သို့တော့ဒီ2024ခုနှစ်ကမိတ်ဆွေတို့အဖို့အလုပ်ငန်းကိစ္စအဝဝအလုပ်ကိစ္စအဝဝဟာချိတ်တိုးဆောင်ရွက်လို့ရတယ်။တို့ရတွင်အင်္ဂါသားသမီးမိတ်ဆွေတွေဒီနှစ်ထဲမှာဂရုစိုက်ပဋိဌာဆင်ကျင်တည်ထားမယ့်အချက်လေးတစ်ချက်တော့ရှိတယ်။ဒါကဘာလဲဆိုတော့ကိုဟာအရာရာကိုဖြက်လန်းနည်းနဲ့ဟောရှေ့တို့တလန်းကြော်ပြီးတော့နီလန်းနဲ့မိတ်ဆွေတို့အဖို့ဟာဘယ်အရာမှမတည်မဲပဲနဲ့2024ခုနှစ်အတွက်မှာအင်္ဂါတွေဟာတဆင်ပြီးတဆင် step by step သွားရင်မိတ်ဆွေတို့အဖို့ဘလုံးမကိုညံ့နိုင်စရာမိမိတို့စိတ်တမ်းမကြနိုင်စရာမရှိဘူးသို့တော့လက်ရှိမှာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့အကြောင်းအရာနဲ့ပတ်သက်ပြီးမိမိရှိနေတော့ရောက်နေတော့အရာကိုစိတ်တိုင်းမကြတော့အရာမျိုးလေးတွေများစွာတွေ့နေတယ်။ငါတိထပ်ပို့ပြီးတော့ရောက်တင်တာငါတိထပ်ပို့ပြီးတော့စူးစမ်းအထုတ်တင်တာဆိုပြီးကိုယ့်ကိုယ်ကိုအလိုမကျစိတ်တိုင်းမကြတဲ့အချက်လေးတွေတော့များစွာအင်္ဂါသားသမီးမိတ်ဆွေတို့မှာဖြစ်ပေါ်နေပါတယ်။အရာရာကိုဆုံးဖြတ်ချက်တွေလောလောလောမရှိပါနဲ့အလင်းဆိုလိုမလုပ်ပါနဲ့။မိသားစုကိစ္စငွေကြေးကိစ္စညီအကိုမောင်နှမနဲ့ပတ်သက်တဲ့ကိစ္စမျိုးလေးတွေမှာအရာရာကိုဒေါသကိုခြေတန်းတင်ပြီးတော့အလင်းစလိုဝုန်းနိုင်ဆုံးဖြတ်တာမျိုးတွေဟာမိတ်ဆွေအင်္ဂါသားသမီးတွေအတွက်အားနည်းစေပါတယ်။ထို့တည်းအပြင်ဒီနှစ်ထဲမှာဘာသာရေးဆိုင်ရာကိစ္စတွေများများပြုလုပ်ရတတ်ပါတယ်။တို့ရတွင်ထင်ပေါ်ကျော်စောမှုနဲ့ပတ်သက်သောအရာတွေအားနည်းပါတယ်။အထူးသဖြင့်အမှုပညာလုပ်ငန်းတွေပကြီးပမှုဗေဒင်ဗေဒနဲ့ပတ်သက်တဲ့အရာတွေလူအများအဖွဲ့အစည်းအသင်းအဖွဲ့ကိုဦးစီးဦးဆောင်လှုပ်ဆောင်တဲ့အင်္ဂါသားသမီးမိတ်ဆွေတွေကတော့ဒီနှစ်ထဲမှာအတတ်နိုင်ဆုံးအရာရာကိုတတိထားဆင်ကျင်ပြီးတော့ပြောဆိုလှုပ်ဆောင်တက်ပါတယ်အထင်မြင်လွဲမှားခြင်းမိသားစုနဲ့ပတ်သက်ပြီးအိမ်အတွင်းရေးနဲ့ပတ်သက်ပြီးပฏิပခအရှုပ်ပြဿနာအရှုပ်လေးတွေပေါ်လာပြီးတော့မိမိအပေါ်မှာလာရောက်စုပြုံတက်တော့နှစ်မိမိကိုငဘူကမိသားစုမှာအစင်မပြေတော့ကိုကဝင်ပြီးကုညီပြောဆိုလိုက်ခါမှာကိုကြောင်ဆိုတဲ့ဘိုင်နေတက်လာတဲ့အတွက်အင်္ဂါသားသမီးမိတ်ဆွေများဟာဒီနှစ်ထဲမှာအဖွဲ့အစည်းအသင်းအဖွဲ့အများနဲ့ပတ်သက်တာမျိုးအပေါင်းအသင်းအစုအဖွဲ့နဲ့ပတ်သက်တာမျိုးတွေမှာအတတ်နိုင်ဆုံးအပြောနေပြီးအလုပ်အများကြီးလှုပ်ဆောင်တဲ့နှစ်ဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်လာရင်အထူးသဖြင့်မျက်စိနဲ့ပတ်သက်တာမျိုးလေးတွေအာယုံကြောနဲ့ပတ်သက်တာမျိုးလေးတွေအနှဲငယ်လေးဖြစ်တတ်ပါတယ်သို့သောဆူဆူဝါဝါမရှိပါဘူးမျက်စိနဲ့မြင်သာအောင်ပြောမှရင်ကျမ်းမာရေးနဲ့ပတ်သက်ရင်ငွေကြေးကံပေါ်မှာမူတည်နေပါလေဝင်ငွေကောင်းရင်ကျမ်းမာရေးကောင်းပြီးတော့ဝင်ငွေညံ့တဲ့အခါလိုလိုအသက်ရှူကြဘုနာကခိုက်တယ်လို့ဒီနာကခဲတယ်လို့ဖြစ်လာတတ်တော့နှစ်ဖြစ်တတ်တဲ့အတွက်အင်္ဂါသားသမီးမိတ်ဆွေတွေအဖို့မိမိရဲ့ကျမ်းမာရေးကံဟာငွေကြေးပေါ်မှာတိုက်ရိုက်အရှုချနေတဲ့အတွက်ငွေဝင်ကောင်းရင်ကျမ်းမာပြီးတော့ငွေဝင်နေတဲ့အခါမှာအနည်းငယ်လေးရှူချတတ်တာမျိုးလေးဖြစ်ရတတ်တဲ့အတွက်ငွေကြီးနဲ့ပတ်သက်ရင်ဝင်ငွေထွက်ငွေအထွက်များတတ်သောနှစ်လည်းဖြစ်တယ်။တိတာမှာမိတ်ဆွေတို့ဒီရ2024ခုနှစ်ဟာမိတ်ဆွေတို့အဖို့လုပ်ငန်းအသစ်ကိစ္စတိုးရှင်းခြင်းနဲ့ကိစ္စအဝဝကိုကိုကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်ပြီးတော့တိုးရှင်းလှုပ်ဆောင်လို့ကောင်းပါလေ။တို့ရတွင်ငွေကြီးနဲ့ပတ်သက်လို့ရှိရင်ငွေကြီးနဲ့ပတ်သက်ပြီးတော့ငွေရှိတာမျိုးတွေငွေငားတာမျိုးတွေအစုချေရာငွေကြီးနဲ့ပတ်သက်ပြီးဥစည်းဥဆောင်လောက်တာမျိုးလေးတွေအားနည်းစေပါတယ်အထူးသဖြင့်ငွေကြီးနဲ့ပတ်သက်ရင်အရှိရေးနဲ့ပတ်သက်လို့မေတ္တာရေးနဲ့ပတ်သက်လို့လူမှုရေးနဲ့ကိစ္စနဲ့ပတ်သက်လို့မိသားစုအိမ်တွင်းရေးနဲ့ပတ်သက်လို့ဟိုနာဟာထွက်တယ်လို့ဒီနာဟာထွက်တယ်လို့အပေါက်တရားအဖာသတောင်းဖြစ်ရတတ်တဲ့အတွက်မိမိအနေနဲ့မိတ်ဆွေတို့သိထားရမှာဟာ2024ခုနှစ်မှာမိတ်ဆွေတို့ရဲ့ကံဟာငွေမမြဲသောကာလဖြစ်တယ်
ပစ္စည်းပြောက်တာမျိုးပတ်စံပြောက်တာမျိုးတွေဖြစ်တယ်တဲ့ပေါ်ပေါ်လင်းလင်းချစ်တင်ချာချာကွန်းကိုကမြင်အောင်ပြောရရင်ကိုယ့်လက်ထဲမှာပတ်စံတိုးတိုးတိတ်တိတ်တင်းထားရင်တော့တခိုးခိုးခံရတတ်တာမျိုးပြောက်တာမျိုးဖြစ်ရတတ်တဲ့အတွက်အင်္ဂါသာသမီးမိတ်ဆွေများဟာ2024ခုနှစ်အတွင်းမှာငွေကြေးကိုအတက်နိုင်ဆုံးလက်ထဲမှာထားပဲရင်းနှီးလှုပ်ဆောင်တာမျိုးမိတ်ဆွေတို့ရဲ့လုပ်ငန်းအတွင်းမှာမိသားစုအိမ်အတွင်းလိုအပ်တဲ့အဝဝတွေမှာကိုယ့်လက်ထဲငွေအတက်နိုင်ဆုံးငွေမမြဲသောကံကိုချိုနေတဲ့အတွက်ငွေကြေးအားသာကောင်းမှုမို့ငွေကြေးနဲ့ပတ်သက်ပြီးလက်ထဲရောက်ရှိလာတဲ့အခါအတက်နိုင်ဆုံးငွေကိုတစ်ခုခုကိုရင်းနှီးလှုပ်ဆောင်တာမျိုးလေးတွေကပုံမအားသာစေပါတဲ့ဒီ2024ခုနှစ်အတွင်းမှာရွှေဝင်တတ်ပါတယ်စိန်ကျွေးငွေကကြောင်းမြတ်ရတနာဝင်တတ်ပါတယ်အိုးအိမ်ချမ်းပြီးပိုင်ဆိုင်တာမျိုးအိုးအိမ်ချမ်းပြီးနဲ့ပတ်သက်လို့တိုးတက်တာမျိုးတွေဂျုံကတက်တယ်အစိုးရဝန်ထမ်းယာဓုဌာနအလုပ်အကိုင်တွေမှာလှုပ်ဆောင်နေတဲ့မိတ်ဆွေတွေဒီ2024ခုနှစ်မှာယာဓုတိုးတာမျိုးယာဓုတက်တာမျိုးဒိဋ္ဌပေါ်လာမဲ့အခွင့်အရေးတွေများစွာဖြစ်ပေါ်တက်တဲ့အတွက်ယာဓုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ငဘောကဆရာကြီးမတိုးဘူးယာဓုကြန့်ကြာနေတယ်ဆိုတော့မိတ်ဆွေများဒီနှစ်ဟာယာဓုတိုးကိုတိုးမယ်နှစ်လို့မြားအားဖြင့်ရေဘူအားဖြင့်တတ်မှတ်လို့ရပါတယ်ထို့တူအပြင်အကျိုးပေးတဲ့အရာတွေကိုဆရာဦးစွာဖော်ပြပေးပါမယ်။အိုးအိမ်ချမ်းမြေနဲ့ပတ်သက်တာမျိုးတွေအကျိုးပေးပါတယ်။အဖွဲ့အစည်းဟာလာအလုပ်အကိုင်နဲ့ပတ်သက်လာလို့ရှိရင်ကိုကိုတိုင်းကဦးစီးဦးဆောင်ပြီးတော့ခြေတိုးလှုပ်ဆောင်မှာယာဓုလုပ်ငန်းကိုင်ကတိုးချဲ့လှုပ်ဆောင်တာမျိုးလေးတွေကအားသာကောင်းမှုစေပါတယ်။အထက်အလေးလုပ်ငန်းထီထီဖနက် online social media နဲ့ပတ်သက်တာမျိုးဆက်သွယ်ရေးလုပ်ငန်းခရီးသွားလုပ်ငန်းအပြောဆိုနဲ့ပတ်သက်တဲ့လုပ်ငန်း၊စေဝါလုပ်ငန်းအကျိုးပေးပါတယ်။တန်သွတ်တဲ့ကြောင်းမြတ်ယတနာအုပ်၊ဗဒံမြရွှေငွေကြောင်းမြတ်ယတနာရေထွက်ကုန်၊ငပိငှချောက်အဆရှိတဲ့အလားကုန်ပစ္စည်းရောင်းဝယ်မှု၊ဆိုရှယ်အွန်လိုင်းရှော့အဆရှိတဲ့လုပ်ငန်းတွေအားလုံးကိုအားသာကောင်းမှုပြီးတော့ဟောကိုကိုယ်တိုင်လှုပ်ဆောင်နေတဲ့စေဝါရေးလုပ်ငန်းရှင်တွေကောင်ယာထုတိုးမယ်ဆိုဘာကြောင့်ကြံ့ကြာတုံဆိုင်နေတာလဲ။ယာထုတိုးလိုက်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမယ်နှစ်ဖြစ်ပါတယ်။နိုင်ငံခြားခရီးသွားလုပ်ငန်းတွေတွားရတတ်ပါတယ်။မထင်မှာပဲခရီးဝေးဝေးသွားတာမျိုးရဝေးတိုင်းတစ်ပါးနယ်ရှားကိုသွားတာမျိုးတွေကြုံရတတ်ပါတယ်။ခရီးသွားကိစ္စတွေပေါ်လာမယ်။ဟောပြီးတဲ့အခါဘာသာရေးဆောင်ရာကိစ္စတွေကိုရှေ့တိုးဆောင်ရလှုပ်ဆောင်ရမယ်နှစ်ဖြစ်တယ်။ဖရားစီတီတိမ်ကြောင်းအဆက်ရှိတဲ့အရာတွေကိုလှူဒန်းရတာမျိုးပြုပြင်ရတာမျိုးလေးတွေမိမိစိတ်ထဲမှာငိုကပြုပြင်ခြင်းနဲ့စိတ်ရှိလာတဲ့အခါအခွာအခွင့်ပေးမယ်ကာလဖြစ်တယ်။မိတ်ဆွေဟောင်းအပေါင်းအသင်းဟောင်းဝေးကွာနေသူနေနဲ့ပြန်လဲတွေ့ရှိရတတ်ပါတယ်။တပည့်လက်သားသာသမီအိမ်အောင်ပန်းနဲ့ပတ်သက်ပြီးငဘကအဆက်အသွယ်ပြောင်းဝေးကွာနေတဲ့မိသားစုဝင်တွေပြန်လဲစုံစည်းပြီးတဲ့အခါပြောင်းတော်သူချာလင်ပြေးမယ်နှစ်ဖြစ်ပါတယ်။အိမ်အောင်ကြီးနဲ့ပတ်သက်လာလို့ရှိရင်ငဘကသာသမီမရသူတွေသာသမီမရှိသူတွေသာသမီနဲ့ပတ်သက်ပြီးတော့စိုးပေတည်နေတဲ့ပြောလို့ဆိုလို့မကောင်းတဲ့မိတ်ဆွေများဒီနှစ်ဟာအင်္ဂါသာသမီမိတ်ဆွေများအဖို့သာသမီရာမျိုးသာသမီကံကောင်းတာမျိုးသာသမီနဲ့ပတ်သက်ပြီးတော့ထင်ပေါ်မှုကြွားဝါမှုတွေများစွာဖြစ်ရတတ်တဲ့ကာလဖြစ်တယ်။လူငယ်လေးအနေနဲ့ကတော့ဓမီကြီးစားရင်းနဲ့ပတ်သက်လာရင်တော့တတိတာဆင်ကျင်စရာလေးတွေရှိပါတယ်။အချစ်ရေးကြောင့်ငွေကုန်ကြေးကြအများရတာမျိုးတွေကိုယ့်ရဲ့ချစ်သူဓမီကြီးစားနဲ့ပတ်သက်လာတဲ့အခါဟိုအဆက်အသွယ်ပြရတာမျိုးတွေတယောက်နဲ့တယောက်တဦးနဲ့တဦးနားလည်မှုလွဲတာမျိုးတေကြောင့်နည်းနည်းလေးစိတ်သွားတိုင်းကိုမပါပဲဟောမိမိရဲ့ဖူးစာဘက်အိမ်တော်ချစ်သူဘက်တွေကြောင့်စိတ်အနှဲငယ်လေးညစ်ရတာမျိုးကိုယ့်ရဲ့အလုပ်ကိုလာပြီးတော့ဆွဆွဲယူဆုပ်ခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်အင်္ဂါသာသမီးမိတ်ဆွေတွေဟာ2024မှာတော့မေတ္တာကြီးအရှိအကံဟာအနည်းငယ်လေးဒါမှတက်ပေါ်တော့ခယူဆိုင်တင်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်လို့တော့အားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်။သို့သော်ဆရာရဲ့မေတ္တာကြီးမှာအိမ်တော်မျိုးစေဆတ်လက်ထပ်မင်္ဂလာပြုလုပ်လိုပါကတော့အားသာကောင်းမှုပြီးတော့ပြုလို့ရပါတယ်။ထို့အတူနှလွာပေါင်းမှာတရွတ်ဆိုရတဲ့အတိုင်းနော်။ဟိုအိမ်တော်ပြုခြင်းစေဆတ်လက်ထပ်မင်္ဂလာပြုခြင်းကတော့အားသာကောင်းမှုပါတယ်။နည်းကြီးစားမရှိသူတွေ၊သမီးကြီးစားမရှိသူတွေကတော့နေဝေးကတိုင်းတစ်ပါးခါပြီရှားကပူဇာဘတ်တွေနဲ့စုံတွေ့ရတတ်ပါတယ်။ဒီ2024ခုနှစ်အတွင်းမှာတတိထားဆင်ကျင်ရမယ့်အချက်လေးအချို့ကတော့အင်္ဂါသာသမီးတွေဟာငွေကြေးနဲ့ပတ်သက်ရင်ကိုယ်ငွေနဲ့ကိုယ်အမုန်းမခံပါနဲ့။ဆိုလိုတာကငွေမရှိပါနဲ့ငွေကြေးနဲ့ပတ်သက်လို့ပြဿနာတက်ရတတ်ပါတယ်။ငွေကြေးဆိုင်ရာကိစ္စတွေမှာအစုချက်ရငွေကြေးနဲ့ပတ်သက်ရင်အရာရာကိုမိတ်ဆွေအဖို့တတိထားရမယ်ကာလငွေကံနဲ့ပတ်သက်ရင်ကိုယ့်ရဲ့ကောင်းနေတဲ့ကံတော်ညံ့သွားတတ်တဲ့အတွက်ငွေကြေးနဲ့ပတ်သက်လာရင်အတက်နိုင်ဆုံးသူများကိုအာမခံပေးရမျိုးအချုပ်အချင်းတွေဘာမှကိုမလုပ်ခဲနဲ့အတက်နိုင်ဆုံးကျင်းအောင်နေဖို့လိုအပ်တယ်မိတ်ဆွေအပေါင်းအသင်းအရင်အချာလေးတွေလူယုံနေစိတ်တော့ကပေးတာမျိုးလိန်ခံရတာမျိုးတွေကြုံရနိုင်တယ်ဆက်ပစ္စည်းကိစ္စတွေစီဝါကိစ္စတွေဆက်သွယ်ရေးကိစ္စတွေမှာတော့အားသာကောင်းမှုပြီးတော့တိုးချဲ့လှုပ်ဆောင်လို့ရပါတယ်။တို့ရအတွင်ခြေလက်အနှင်းငယ်
ထိခိုက်ရှာနာတာမျိုးလေးတွေအစ်စ်အမျက်လေးတွေကြိုက်တာမျိုးလေးတွေထုံကျင်တာကျင်တာမျိုးလေးတွေတော့အနည်းငယ်လေးဟိုလူငယ်တွေအသက်42နှစ်အထက်အသက်အရွယ်ကြီးတော့အင်္ဂါသတ္တမိမိတ်ဆွေများအဖို့ပါတော့နည်းနည်းလေးဂယုဆိုင်စီနေတတ်ပါတယ်အလောင်းကစားအပြော်အပါလုံးဝအားနည်းစီတဲ့အတွက်ဖြစ်လာရင်ဘဝကိုရင်ပြီးပုံဩပြီးဆုံးဖြတ်ရမယ်ကိစ္စတွေမှာတော့ကံညံ့ပါတယ်အားနည်းပါတယ်အတတ်နိုင်ဆုံးလုံးဝမေတ္တာနဲ့ဒေါနဲ့မောနဲ့မာရင်တော့ခွေဖြစ်တတ်ပါတယ်ဒါကြောင့်ဂယုဆိုင်စင်ရှင်ပေးဖို့ဟာအလောင်းကစားအပြော်အပါနဲ့ပိုက်သက်လို့ဂယုဆိုင်စင်ရှင်ပေးပါထို့အပြင်လူမှုရေးကိစ္စနဘူကဖြစ်ခဲ့တဲ့ကိစ္စတွေကိုအားနည်းချက်အနေနဲ့အခွင့်ကောင်းယူမဲ့သူတွေပေါ်လာတတ်တဲ့အတွက်အင်္ဂါသတ္တမိမိတ်ဆွေများလူမှုရေးကိစ္စအခွဲအားနည်းချက်တွေကိုဒုက္ခအမှာရောမမိမိရဲ့ဘာဝင်ခြင်းသဘောလေးလွင့်ပြောဆိုတာမျိုးလူမှုရေးအတိုင်းဝိုင်းနေမှာမိမိရဲ့အမိကိုအပြတ်ဆောင်တာမျိုးလေးတွေကြုံရတတ်တဲ့အတွက်အင်္ဂါသတ္တမိမိတ်ဆွေဒီကာလမှာတော့အရာရာကိုဖြစ်ပြီးသားကိစ္စတွေကိုနောင်တရနိုင်မယ်အစားရှေ့တိုးဆောင်ရွက်ပြီးတော့မိမိကိုယ်ကိုမိမိကောင်းအောင်ကြိုးစားဆောင်ရွက်တာကပုံမှန်အားသာစေပါတယ်ဒီနှစ်အတွင်းမှာအင်္ဂါသတ္တမိမိတ်ဆွေများအင်္ဂါချင်းတွဲလောက်တာမျိုးအင်္ဂါရက်တွေမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုပြောဆိုလှုပ်ဆောင်တာမျိုးတွေကအားနည်းစေပါတယ်ကျက်သွေးရောင်ခဲရောင်အားနည်းစေပါတယ်ထို့တူပဲမိတ်ဆွေတို့အနေနဲ့ကြစာပရိသတ်သမီးမိတ်ဆွေများနဲ့တွဲဖက်လောက်တာမျိုးပေါင်းဆက်လောက်တာမျိုးဆက်တူလောက်တာမျိုးတွေအားနည်းစေပါတယ်ငွေကြေးကိစ္စတွေကိုမမြင်မတွေ့မထိမတွေ့ပဲနဲ့ယုံကြည်မှုကိုအတုံးချပြီးလုပ်တဲ့ကိစ္စတွေနှုတ်အားဖြင့်ဂတိပြုတဲ့ကိစ္စတွေမှာတော့အင်္ဂါသတ်သမီးမိတ်ဆွေတွေညံ့ပါတယ်အားသာကောင်းမွန်တာကတော့ချွေငွေစိမ့်ချွေငွေကြောင်းနဲ့ယတနာအားသာတယ်ဒါပေမဲ့တခုတော့တတိထားပါမိတ်ဆွေတို့ကြွားကြွားဝါဝါနေရင်တော့အနေအများတတ်ပါလေကြွားဝါခြင်းမျိုးတွေခန္ဓာကိုယ်ပေါ်မှာချွေတွေစိမ့်တွေဝင့်နေရမှာကျန်းမာရေးကောင်းနေဆိုရင်မိတ်ဆွေများအဖို့တော့ဒီကလဟာဂယုဆိုင်စင်ကျင်တက်ပါလေထို့တူနေဝေးရချတိုင်းတစ်ပါးကတည်င်းကောင်းနေမိတ်ဆွေကောင်းနေအကူညီကောင်းနေရရှိပြီးတော့တိုးတက်အောင်ဆွမ်းဆောင်နိုင်ပါလေနိုင်ငံခြားခရီးသွားဗကြီးပပုအဆရှိတဲ့လုပ်ငန်းတွေနိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေပတ်စုဗီဇာလုပ်ငန်းနဲ့ပတ်သက်တာတွေတိုင်းပြည်ခြားလူမျိုးခြားဟောပညာရေးနဲ့ပတ်သက်တာတွေအားလုံးရှိတော့ကောင်းမွန်သားရစေပါတယ်ဒါပေမဲ့ဘာသာစကားသင်တန်းနဲ့ပတ်သက်တာမျိုးလေးတွေလို့တော့သင်ယူလေ့လာတဲ့အခါမှာအဖြစ်အနှောက်အတိုက်အခိုက်လေးတွေကြုံရတတ်တဲ့အတွက်တာမန်ထပ်ပို့ပြီးတော့အားသာကောင်းမွန်အောင်စူးစမ်းတင်တော့နှစ်မျိုးနဲ့အခက်အခဲမရှိဆွမ်းဆောင်နိုင်အောင်စူးစမ်းတင်ပါတယ်အထူးသဖြင့်အင်္ဂါရီယာဒီ2024ခုတည်းနဲ့ထဲမှာမိမိတို့သင်ယူလေ့လာခြင်းထက်ကိုကိုယ်တိုင်တက်မြောက်ပြီးတော့ပညာရက်တွေကိုအသုံးချသင့်တော့နှစ်လိုပဲမိတ်ဆွေများအဖို့အကြံကောင်းလေးတွေပေးလိုက်ပါမယ်ဒီနေ့ထဲမှာအင်္ဂါသတ္တမိတွေနဲ့ဆက်တူပေါင်းဆက်လုပ်တာမျိုးတွေအားနည်းစေပြီးဒုတိယအနေနဲ့ကတော့ဂျာစာပိသတ္တမိတွေဟာအနည်းငယ်လေးစင်ကြင်တက်ပါတယ်ငွေချင်းနဲ့ပတ်သက်ရင်ငွေမမြဲသောကာလငွေမမြဲသောနှစ်ဖြစ်သဖြင့်ငွေချင်းငွေဝင်စေခြင်းဤတတ်စင်ဆိုတော့ဆရာငယ်ရဲ့ပေတဲ့မှာရေရာလေးဖော်ပြပေးထားပါတယ်အင်္ဂါသတ္တမိမိတ်ဆွေများကိုဒါလေးကိုတေချာလေးလုပ်ဖို့ဆရာမျှော်လင့်ပါတယ်ထို့အတူပဲမိတ်ဆွေတို့ဒီကာလအတွင်းမှာအကျိုးပေးအားသာစေတာကတော့ဒနင်းငွေသတ္တမိတွေနဲ့ပေါင်းဆက်ဆက်တူလုပ်တာမျိုးလေးတွေတောက်ကြသတ္တမိတွေနဲ့တိုင်ပင်ပြီးတော့လုပ်တာမျိုးလေးတွေအကူအညီထိုရက်တွေမှာအားသာကောင်းမွန်တိုးတက်စေပြီးအကျိုးပေးတဲ့ခဏအနေနဲ့၄ခဏ၊၇ခဏ၊၈ခဏတွေဟာမိတ်ဆွေတို့ဖို့ကံကောင်းမှုနဲ့အားသာမှုကိုရရှိစေနိုင်ပြီးတဲ့အခါတောင်စုစုရက်တို့မြောက်စုစုရက်တို့ဟာမိတ်ဆွေတို့ရဲ့ကံကိုအားသာကောင်းမှုတိုးတက်နိုင်ပါတဲ့။အိုးအိမ်ရှံမီပိုင်ဆိုင်ခြင်းနဲ့မိတ်ဆွေများအိုးအိမ်ရှံမီပိုင်ဆိုင်ရတတ်ပါတယ်။ထို့အတူအမွေရသလိုယန္နာပုံစိုက်ကိန်းနဲ့စိုက်သလိုငွေကြီးတွေဟာတလုံးနဲ့တရင်နဲ့ဝုံးကနေရင်းကနေမထင်မှသောင်းမမျောလင်သောပုပ်ကိုပထန်းဆက်ကောင်းနေရဲ့သို့မဟုတ်မိမိရကံဟာမိတ်ဆွေတို့ပြောသလိုတားချွေဦးထမ်းလာသလိုတလုံးနဲ့တရင်နဲ့ဝင်လာတတ်သောကာလဖြစ်တဲ့အတွက်တာမန်အတိုင်းနဲ့ဖြည်းဖြည်းမှန်မှန်သွားနေရင်းနဲ့ပဲခြွင်လန်းရှမ်းမြေဝမ်းသာရမယ်နှစ်လိုတော့ဒီကြတဲ့ငွေကြီးအခွင့်အလမ်းကောင်းနေတစ်ခုတစ်ခုထပ်ပို့တော့မော်ဒန်ဘစ်ဝိုင်းဒီပေါ့ငွေကြီးနဲ့ပတ်သက်လို့လုံးကနေရင်းကနေဝင်လာတာမျိုးတွေဂျင်းတွေပေါ့ဝင်ကိုဝင်လာမယ်နှစ်ဖြစ်ပါတယ်ခင်ဗျာ